本滩秀贵，秀佳呀，哦，哎，这卡这位，伊利亚沃古 BMB 的，嗯，贝亚尼比的，阿祖巴秀贵古比奥比梅呢？哎，咪咪耶，他伊利亚沃古谁在家奥比吗？也是的，没 IMU 比如，你看哪有？四个四个带，阿妈我阿妈带棉袄了，阿祖爸跟么穿袖嘛，天棉多了，咪咪也当当嘛。阿婆姐、阿婆阿姐、阿祖爸姐了。天昂秀奶奶耶，下罗皮阿伊的西阿罗，把每年学乌鸡鸭的路喂的阿杜阿格曼坦尼，西天那路呢嘛咪阿比阿布吉咪阿比阿布阿吉咪阿比，所以学乌鸡鸭的路喂，内方多呀，两把鸡鸭的路喂的，给阿龙。阿勇得意味了，咪咪他一定要我那个得到得到的他。奥马他一样的要给咪啊，他他咪啊的要给咪啊，不啊，说话不嘛，偏偏得到得到的他。谁一路，咪咪也谁个，给雷达里个那边了，第一个，哪里路天路，大亚外路天路，我有不嘛那边。แต่นายาก็ยกกูบอกมาเลยกูอันนั้นกูมันนี่มานาดิพี่อ่ะแต่นาดิพี่อ่ะมานาดิพี่อ่ะเดทีดิพี่อ่ะตัวว่ายกบอกมาเลยแต่นาดิมานาดิเดทีดิยาการิพี่อ่ะละเด็กมันมันมีลูกมันมันดีลูกที่ยกเยี่ยตัวว่าว่ากูมันจีบอย่าด้วยตัวเจนเจนบัวเปียเจนเจนบัวเปียကောင်းကြီးတွေတင်းမထားနဲ့လေဝင်းကြီးတွေတင်းမထားနဲ့ဒါလေးဖြေးချလျှော့ချခါကြော်ကြီးတွေမြောက်မထားနဲ့တက်တောင်တက်တာလေးထိုင်တင်းထရာတွေတောင်ထရာတွေညှက်ထရာတွေဘာမှမဖြစ်စေနဲ့မိမိအထိုင်လေးကိုစိတ်တိုင်းကြအောင်ထိုင်ပြီးဒီခန္ဓာကိုယ်ကြီးကိုပုတ်ရတဲ့ပွားရတဲ့ခန္ဓာကိုယ်ကြီးဒီခန္ဓာကိုယ်ကြီးကိုစိတ်แท้မနှောတဲ့မှာပုံပြက်အောင်ရှုမှာမိမိစိတ်แท้မှာမနှောတဲ့မှာဒီခန္ဓာကြီးဟာယွန်စရာကြီးလို့မြင်လာအောင်ဆက်ဆုပ်စရာကြီးလို့မြင်လာအောင်ရှင်သာရိပုတ္တရာမထေရကြီးကမြတ်စွာဘုရားတပည့်တော်တပည့်တော်ရဲ့ခန္ဓာကိုယ်ကြီးကိုခွေးသေးကောင်ပုတ်ကြီးလက်ဘင်းမှာဆွဲထားရသလိုကိုတပည့်တော်မြင်တယ်ဖုရားသူတော်ကောင်းကြီးရဲ့အမြင်ကိုခန္ဓာကိုယ်ကြီးကိုအဲ့လိုမြင်ဖို့ရအတွက်ခန္ဓာကိုယ်တစ်ခုလုံးကိုစိတ်နဲ့ချုံပြီးတော့ကြည့်မယ်ဒီခန္ဓာကိုယ်ကြီးထဲမှာအယိုးကြီးတွေရှိတယ်အဲ့ဒီအယိုးတွေကိုတိုင်သဘောမျိုးတောက်တိုင်သဘောမျိုးထောက်ထားတာကစီယိုးကြီးတွေရှိတယ်ပေါင်ယိုးကြီးတွေရှိတယ်အောက်ကတင်ပစုံကြီးထိုင်လို့ရအောင်လို့တင်ပစုံယိုးတွေခြေသလုံးယိုးတွေခါယိုးတွေနံယိုးကြီးတွေနဲ့အယိုးကြီးတွေအယိုးကြီးတွေနဲ့လယ်ဘင်းယိုးကြီးတွေပခုံးယိုးကြီးတွေကောင်းယိုးကြီးတွေကောင်းနေမှာလဲဥကောင်းကိုကြီးအယိုးကြီးနဲ့လယ်ဘင်းကလည်းတိုင်ကြီးလိုပဲပခုံးကြီးတွေကလည်းတခါတည်းအယိုးကြီးတွေအဲ့ဒီပခုံးယိုးလယ်ဘင်းယိုးခါယိုးတင်ဆုံယိုးခြေတော်ယိုးကြီးတွေအယိုးကြီးတွေကို
တိုင်ထူပြီးတော့ထားတယ်လို့ခန္ဓာကြီးကထားတာအယောတိုင်ထူပြီးတော့မှအဲ့ဒီအယောကြီးတွေကိုတခါတည်းအသွေးတွေအသားတွေနဲ့လိမ့်ကြံပြီးတော့အရေတူအရေပါးတွေနဲ့ပိတ်ဖုံးထားတာအဲ့ဒီအယောတွေအသွေးတွေတခါတည်းကျိုးနဲ့တုတ်တယ်လို့အကြောတွေနဲ့ပတ်ချလဲပြီးတော့ခြိနှောင်ထားတာအင်းကြီးတဆောင်ဆောက်ထားတယ်လို့ပဲတဏှာဒီဟူသောလက်သမားကဒီခန္ဓာအင်းကြီးကိုသူဆောက်ထားတာတဏှာဆောက်ထားတဲ့ခန္ဓာအင်းကြီးကအယောတွေတိုင်ထူပြီးတော့အဲ့ဒီမှာအသွေးတွေအသားတွေနဲ့လိမ့်ကြံပြီးတော့အယိုးအရေတူအရေပါးတွေနဲ့ဖုံးအုပ်ထားတာအဲ့ဒီဖုံးအုပ်ထားတဲ့ဟောဒီမိမိရဲ့ခန္ဓာကိုယ်ကြီးဉာဏ်နဲ့မြင်အောင်ကြည့်အဲ့ဒီအသွေးတွေခါရဲသွေးတွေလည်းရှိတယ်တရားဘယ်နာလေးပေါက်လိုက်ပေါက်လိုက်ဘယ်အဆူသွေးတွေကအကုန်ထွက်လာအဲ့ဒီအသားတွေအသွေးတွေနဲ့အပေါ်ကနေမှတခါတည်းအရေတူအရေပါးတွေဖုံးအုပ်ထားတာအတွင်းထဲမှာဘာတွေထည့်ထားတော့အဲ့ဒီမှာအပေါ်ရအပြင်ကတော့အမွေတွေစံပေမွေတွေလက်တို့ခြေတို့မှပေါက်တဲ့အမွေတွေတကူလုံးမှပေါက်တဲ့အမွေတွေအပေါ်ကနေမှမြင်ရတယ်စံပေတွေရှိတယ်အမွေတွေရှိတယ်အပေါ်ကနေမှခြေသေးတို့လက်သေးတို့လည်းအပေါ်အုပ်ထားသေးတယ်အဲ့ဒီပေါ်မှာအရေတွေအုပ်ထားတယ်အရေပါးလေးတွေရှိတယ်အရေတူတွေရှိတယ်အရေတူတွေအရေပါးတွေနဲ့အုပ်ပြီးတော့ထားတဲ့ဒီခန္ဓာကိုယ်ကြီးအတွင်းထဲမှာဘာတွေများထည့်ထားတော့အဲ့ဒီအတွင်းထဲမှာကောင်းနေမှာဆိုရင်တော့အုံနှောက်တွေရှိတယ်။ကောင်းနေမှာအုံနှောက်တွေရှိတယ်။ဝမ်းပိုက်ကြီးတွေထဲမှာအသေးတွေအဆုတ်တွေဦးတွေကလီသားတွေကျက်ဦးတွေဝက်ဦးတွေလိုပဲဦးတွေရှိတယ်ကလီသားတွေရှိတယ်ဦးတွေကလီသားတွေအသေးတွေအဆုတ်တွေအမြေးတွေအဖျင်းတွေနှလုံးအိမ်တွေကြောက်ကတ်တွေရှိတယ်ဒီခန္ဓာကိုယ်ကြီးထဲမှာရှိနေတာတွေကသွားတွေရှိတယ်အဲ့ထဲမှာကျင်ကြီးတွေကျင်ငယ်တွေအစာသစ်တွေအစာဟောင်းတွေအစာသစ်တွေရှိတယ်အစာဟောင်းတွေရှိတယ်ကျင်ကြီးတွေရှိတယ်ကျင်ငယ်တွေရှိတယ်ချွဲတွေရှိတယ်ပြီးတွေရှိတယ်တလိတ်တွေရှိတယ်ချွဲတို့ပြီးတို့တလေးတို့နတ်တို့တတွေးတို့စီကြီးတို့ကျင်ငယ်တို့ကျင်ကြီးတို့ဒီခန္ဓာကိုယ်ကြီးထဲမှာထည့်ထားတဲ့အရာတွေဟာဘယ်ဟာများตายာဝယ်ရှိတော့ဘာတစ်ခုမှตายာဝယ်မရှိယုံတရားကြီးပဲရှိပါတကားချွဲတွေကလည်းယုံတရားကြီးပါဇတ်ဒီတဲ့ကချွဲတွေဟထက်လိုက်ဝိုးအဆိုရင်တခါလေချွဲတွေထွက်လာတလိတ်တွေချွဲတွေတလိတ်တွေနှာခေါင်းကနှတ်တွေယူစီးပြီးကြချွဲတွေကြတယ်တလိတ်တွေကြတယ်နှတ်တွေကြချွဲတို့တလိတ်တို့နှတ်တို့
အားလုံးဟာယုံစရာတွေပဲဆက်ဆုပ်စရာတွေပဲငါရဲ့ခန္ဓာကိုယ်ကြီးထဲမှာချွဲတွေရှိပါလားဒီချွဲတွေဟာလေယုံစရာကြီးပါတကားဆက်ဆုပ်စရာကြီးပါတကားချွဲတွေရဲ့အပေါ်မှာတလိတ်တွေရဲ့အပေါ်မှာဩငါခန္ဓာကိုယ်ကြီးတကယ်အရှိရချွဲတွေရှိတယ်တလိတ်တွေရှိတယ်ပြည်တွေရှိတယ်ကျင်ကြီးတွေရှိတယ်ကျင်ငယ်တွေရှိတယ်ဩဒီခန္ဓာကြီးတဲ့ဟာထဲ့ထားတဲ့အရာတွေဟာချွဲတို့ပြည်တို့တလိတ်တို့ကျင်ကြီးတို့ကျင်ငယ်တို့ဩယွန်းစရာတွေပါတကားဆက်ဆုပ်စရာတွေပါတကားဒီခန္ဓာကိုယ်ကြီးဟာငါကိုငါကိုငါကိုဆိုပြီးကြွေးလိုက်ရတာမွေးလိုက်ရဒီခန္ဓာကိုယ်ကြီးထဲမှာရှိတဲ့အရာတွေကတော့အပုပ်ကြီးတွေအပွားကြီးတွေယွန်စရာကြီးတွေဆက်ဆုပ်စရာကြီးတွေပဲရှိပါလားချွဲတွေကလည်းယွန်စရာကြီးပါတကားဆက်ဆုပ်စရာကြီးပါတကားပြီးတွေကလည်းယွန်စရာဆက်ဆုပ်စရာကြီးပါတကားတလိတ်တွေကလည်းယွန်စရာကြီးပါတကားဆက်ဆုပ်စရာကြီးပါတကားကျင်ကြီးတွေကျင်ငယ်တွေယွန်းစရာဆက်ဆုပ်စရာကြီးပါတကားပုတ်ရမယ်သဘောကြီးတွေပွားရမယ်သဘောကြီးတွေပို့ထိုးရမယ်သဘောကြီးတွေပါလားလောက်တွေစားရမယ်သဘောကြီးတွေပါလားအော်ဒီခန္ဓာကြီးတချို့သောပုဂ္ဂိုလ်တွေသူသေးတော့မသေးသေးဘူးခေါင်းကြီးတွေမှာလောက်တွေဖွာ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 အဲ့ရတဲ့လဲရပါများလိုက်ခန္ဓာကိုယ်ကအနာတွေဖြစ်ပြီးတော့လောက်တွေဖွာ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 တချို့တည်းလေးဆိုအရှင်လက်လက်တော့ကြဒီခန္ဓာကိုယ်ရလောက်တွေကြရမယ်သဘောကြီးပါတကားဒီခန္ဓာကိုယ်ကြီးဟာပိုးတွေစားရမယ်သဘောကြီးပါတကားခန္ဓာကိုယ်ဥတွေအတွင်းနေတဲ့မှာပိုးကောင်းနေဒါတန်ကောင်းနေငယ်ငယ်ကလေးတွေဆိုတန်နေချာချာပေးရပိုအမျိုးပေါင်း80လောက်ရှိတယ်ခန္ဓာကြီးထဲမှာနေနေကြအကောင်ရေဆိုရင်တော့ဘလောက်ရေတွက်လို့တော့ရမှာမဟုတ်ဒီခန္ဓာကိုယ်ကြီးထဲမှာရှိနေတာပိုးကောင်းနေရှိနေတာလောက်ကောင်းနေရှိနေတာတန်ကောင်းနေလို့အကောင်နေရှိနေတာအဲ့ဒီတန်ကောင်းနေလောက်ကောင်းနေပိုးကောင်းနေတီကောင်းနေလိုပဲတခါတော့ရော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 ဟိုထွက်စားကြဒီထွက်စားကြဒီကထမင်းနေဟင်းနေကောင်းပြီဆိုတာရှာစားစားရင်အောက်ကတီကောင်းနေလိုတန်ကောင်းနေကပိုးကောင်းနေကလူကြရက်ကြအတွင်ထဲမှာစားကြပိုးမျိုး80ရက်တရားမိရာနေအိမ်ကြီးပဲဒါကြီးကိုပဲလှတယ်လို့ထင်နေကြတာဒါကြီးကိုပဲตายာဝယ်လို့ထင်နေကြတာပိုးတွေစားရမယ်ခန္ဓာကြီးလောက်တွေစားရမယ်ခန္ဓာကြီးပုတ်ရမယ်ခန္ဓာကြီးပွားရမယ်ခန္ဓာကြီးဩဒီခန္ဓာကြီးဟာအပုတ်ကြီးပါလားအပွားကြီးပါလားပို့ထိုးရမယ်ခန္ဓာကြီးပါလားလောက်တည်စားရမယ်ခန္ဓာကြီးပါလားယွန်းတရားခန္ဓာကြီးပါလားဆက်ဆုပ်စရာခန္ဓာကြီးပါလားငါခန္ဓာကိုယ်ကြီးထဲမှာဒီထဲမှာရှိနေတာတွေကကျင်ကြီးတွေပဲရှိပါလားကျင်ငယ်တွေပဲရှိပါလားချွဲတွေပဲရှိပါလားတလိတ်တွေပဲရှိပါလားနှစ်တွေပဲရှိပါလားဩယွန်းစရာတွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါလား
ဘာဝိတာဘဟုလေကတာမြတ်စွာဘုရားချက်သားတို့အကြိမ်ကြိမ်ပွားပြီးတော့နေသမ်းပါတဲ့မိမိရဲ့ခန္ဓာကိုယ်ကြီးကိုပုံပြဲပြီးတော့အပုံကြီးလို့မြင်လာအောင်ရှုပေးရမယ်အပွားကြီးလို့မြင်လာအောင်ရှုပေးရမယ်ပုံမပြဲလို့တုံမဲ့ဆွဲတွေ့တာတဲ့ပုံမပြဲလို့ဆုံးမဲ့ကြတာတွေ့တာကြတာပုံပြဲရင်မဆုံးမဲ့တော့ဘူးတဲ့ကိလေသာတဏှာတွေကိုငြိမ်းအေးအောင်လုပ်နိုင်လိမ့်မယ်တဲ့အမှန်ကိုမြင်ရင်ကိလေသာမဖြစ်ဘူးကြာနေတဲ့လမ်းပဲကြာနေတဲ့အထုပ်ရွှေတုပ်လို့ထင်တယ်ငွေတုပ်လို့ထင်တယ်သွားကောက်တော့အတွင်းထဲကမစင်နေအနီးတွေကလေးချီးတွေထဲ့ထားတာလည်းမြင်ရောအင်းယွန်းတရားကြီးလို့ဖြစ်တယ်လို့ပဲငါကိုငါကိုလို့တဏှာတွေနဲ့ຢာကတွေနဲ့စွဲမဲ့ထားတဲ့ဒီခန္ဓာကိုယ်ကြီးဟာအခုအထုပ်ကိုဖြေကြည့်တဲ့အခါကျတော့ဩဒီခန္ဓာကိုယ်ကြီးဟာငါကိုငါဟာငါဥစ္စာငါလှတယ်ငါချောတယ်လို့ထင်နေတဲ့ဒီခန္ဓာကိုယ်ကြီးတွေကမစင်နေပဲရှိပါလားကျင်ကြီးတွေပဲရှိပါလားကျင်ငယ်တွေပဲရှိပါလားဦးတွေကလီသာတွေအစာသစ်တွေအစာဟောင်းတွေချွဲတွေပြည်တွေတလိတ်တွေနှက်တွေဟောတကယ်တော့ဒါတွေပဲရှိတာပုတ်ရမယ်ခန္ဓာကြီးပါလားပွားရမယ်ခန္ဓာကြီးပါလားအပုတ်ကြီးပါလားအပွားကြီးပါလားဒီခန္ဓာကိုယ်ဤထဲမှာချွဲတွေပဲရှိပါလားပြည်တွေပဲရှိပါလားတလိတ်တွေပဲရှိပါလားအပုတ်ကြီးပဲရှိပါလားအပွားကြီးပဲရှိပါလားပုတ်ရမယ်ခန္ဓာကိုယ်ကြီးပါလားပွားရမယ်ခန္ဓာကိုယ်ကြီးပါလားပိုးတွေထိုးရမယ်ခန္ဓာကြီးပါလားလောက်တွေစားရမယ်ခန္ဓာကြီးပါလားဩဒီခန္ဓာကိုယ်ကြီးဟာမျက်စိပေါက်ကလည်းမျက်ဝတ်တွေထွက်ရမျက်ကြည့်တွေထွက်ရနားထဲကလည်းနှစ်ဖာကြီးတွေထွက်ရဗစာထဲကလည်းချွဲတွေထွက်ရတလိတ်တွေထွက်ရဒရီတွေထွက်ရနှာခေါင်းထဲကလည်းနှက်တွေယိုစီးပြီးတော့ထွက်ရပါလားကျင်ငယ်တွေကလည်းယိုစီးပြီးတော့နေရတယ်ကျင်ငင်ကြီးတွေကလည်းယိုစီးပြီးတော့နေရတယ်မစင်းနေကျင်ကြီးတွေဒီခန္ဓာကိုယ်ဤထဲမှာထွက်သည်မြအရာတိုင်းအရာတိုင်းဟာပုတ်ရတဲ့အရာတွေကြီးပဲပွားရတဲ့အရာတွေကြီးပဲ။အော်ဒီခန္ဓာကိုယ်ကြီးဟာပုတ်ကြီးပါလားပွားကြီးပါလားချွဲတွေတလိတ်တွေပြည်တွေနှက်တွေကျင်ကြီးတွေကျင်ငယ်တွေဒါတွေပဲအချိန်တိုင်းယိုစီးပြီးနေတဲ့ခန္ဓာကြီးပါလားအချိန်တိုင်းယောစီပြီးတော့နေတဲ့အတုပအပုတ်ကောင်းကြီးပါလားမသေးခင်လဲပုတ်သေးလျင်လဲပုတ်ရတဲ့ခန္ဓာကြီးပါလားပိုးကောင်းနေစားရမယ်ခန္ဓာကြီးပါလားလောက်တွေစားရမယ်ခန္ဓာကြီးပါလားယွန်းတရားခန္ဓာကြီးဆက်ဆုပ်စရာခန္ဓာကြီးအဘုတ်ခန္ဓာကြီးအဘွားခန္ဓာကြီးယွန်းတရားဖြစ်တဲ့ခန္ဓာကြီးဆက်ဆုပ်စရာဖြစ်တဲ့ခန္ဓာကြီးဩအဘုတ်ကြီးပါလားအဘွားကြီးပါလားမျက်စိပေါက်နှာခေါင်းပေါက်ပါးစပ်ပေါက်ရှားပေါက်ကိုယ်ပေါက်အပေါက်တွေမှန်သမျှဒွါရတွေမှန်သမျှကအဘုတ်ဒေဝယောစီပြီးတော့ကြနေတယ်အပွားကြီးတွေတရီတွေကြလို့နဖာကြီးတွေထွက်လို့မျက်ချီတွေထွက်လို့ကျင်ကြီးတွေထွက်ကျင်ငယ်တွေထွက်နေတဲ့ခန္ဓာကြီးအင်မတန်မှယွန်းစရာကောင်းတဲ့ခန္ဓာကြီးအင်မတန်မှဆက်ဆုပ်စရာကောင်းတဲ့ခန္ဓာကြီးဩဒီခန္ဓာကြီးကပုတ်နေပါလားပွားနေပါလားဒီမချိုးပဲနဲ့မြန်ထားလိုက်မယ်ဆိုလို့ရှိရင်ဘေးနာလူမကတ်ချင်ဘူးဗဇတ်တွေသွားမတိုက်ရင်ဗဇတ်ထဲကအနံ့နေ
အပုတ်နတ်နေထွက်တာဘေးကသူကစကားပြောရင်တော့မှနှာခေါင်းတရှုပ်ရှုပ်နဲ့ပုတ်ရမယ်ခန္ဓာကြီးပွာရမယ်ခန္ဓာကြီးဘိုးရီထိုးရမယ်ခန္ဓာကြီးလောက်တယ်စားရမယ်ခန္ဓာကြီးသုံးသပ်ပါအကြိမ်ကြိမ်သုံးသပ်ပါမတ်သေးခင်တောင်းမှပုတ်နေတဲ့ခန္ဓာကြီးပါလားဒီခန္ဓာကိုယ်ကြီးအပုတ်ခန္ဓာကြီးအပွားခန္ဓာကြီးမှာငါပိုင်နေဆိုတာမရှိငါဆိုင်နေဆိုတာမရှိငါကိုယ်ဆိုတာမရှိငါဥစ္စာဆိုတာမရှိအခုထိုင်နေတဲ့ခန္ဓာကြီးဟာသူ့သဘောသူပုတ်ရမယ်ခန္ဓာကြီးပွားရမယ်ခန္ဓာကြီးအပုတ်ခန္ဓာကြီးအပွားခန္ဓာကြီးပိုးရေစားရမယ့်ခန္ဓာကြီးလောက်တေစားရမယ့်ခန္ဓာကြီးဘိုးမျိုး80တို့ရဲ့တရားကျင်ကြီးတွေစွန့်တဲ့နေရာကျင်ငယ်တွေစွန့်တဲ့နေရာပိုးရေရဲ့သားဖွာတဲ့နေရာဘိုးမျိုး80ရဲ့တရားမိယာသားဖွာတဲ့နေရာမစင်စွန့်တဲ့နေရာတဲ့ဒီခန္ဓာကိုယ်ကြီးထဲမှာပိုကောင်းနေပေါက်ဖွာနေကြတယ်ဒီထဲမှာစားနေကြတယ်ဒီထဲမှာကျင်ကြီးတယ်ကျင်ငယ်တွေပိုကောင်းနေကစွန့်နေကြတာ။အော်ငါကိုယ်လိုသိမ့်ပိုက်ခဲ့တဲ့တသန္တရာလုံးကသူ့ဘာလို့ထင်ခဲ့တဲ့ตายာဝယ်လို့ထင်ခဲ့တဲ့ငါကိုငါဟာငါဥစ္စာလို့သိမ့်ပိုက်တဲ့ခန္ဓာကြီးကအပုတ်ကြီးပါလားအပွားကြီးပါလားပိုးတွေထိုးရမယ်သဘောကြီးပါလားလောက်တွေစားရမယ်သဘောကြီးပါလားချွဲတွေကြီးတွေတလိပ်တွေနှက်တွေကျင်ကြီးတွေကျင်ငယ်တွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါလားအော်ဒီခန္ဓာကြီးကပုတ်ရမယ့်ခန္ဓာကြီးပါလားဒီခန္ဓာကြီးကပွားရမယ့်ခန္ဓာကြီးပါလားပိုးတွေထိုးရမယ့်ခန္ဓာကြီးပါလားလောက်တွေစားရမယ့်ခန္ဓာကြီးပါလားအော်ဒီခန္ဓာကြီးကယွန်းတရားကြီးဆက်ဆုပ်စရာကြီးပါလားဒီခန္ဓာကြီးဟာပုတ်ရမယ့်ခန္ဓာကြီးပါလားပွားရမယ့်ခန္ဓာကြီးပါလားခွေးသေးကောင်ပုံကြီးဝက်သေးကောင်ပုံကြီးပုတ်စော်နံနေတယ်လို့ပဲဒီခန္ဓာကိုယ်ရက်သေးပြီးတဲ့အခါကျပြန်တော့လေခွေးသေးကောင်ဝက်သေးကောင်ပုတ်လို့အပုတ်တွေတလိုက်နိုင်ထားလေဦးမယ်ဒေသွားပြီးတော့နှစ်ရက်သုံးရက်လောက်နေရင်မျက်နှာကြီးတွေညိုလာမယ်ပုတ်လာမယ်ဖောင်းလာမယ်ကားလာမယ်မျက်နှာကြီးတွေကဖောင်းပြီးတော့ကားပြီးဝမ်းပိုက်ကြီးတွေကပူပြီးတော့အညိုကွက်ကြီးတွေအမဲကွက်ကြီးတွေအဖြူကွက်ကြီးတွေအကွက်ကြီးတွေအကွက်ကြီးတွေထမကြခင်ပုတ်တော့မှာပုတ်တော့မှာပုတ်တော့မှာရောင်ပြီးတော့ဖူးဖူးရောင်ပြီးတော့ထလာပြီးအဲ့ဒီဖူးဖူးရောင်နေတဲ့ဟောဒီခန္ဓာကိုယ်ကြီးကမကြခင်ပုတ်ရတော့မယ်မကြခင်ပွားရတော့မယ်ရောင်ပြီးတော့အတွင်းထဲကနေမှာပိုးကောင်နေလောက်ကောင်နေတန်းကောင်နေတီကောင်နေအကုန်စားကုန်ပြီအတွင်းထဲကပိုးကောင်နေစားရောင်ရမ်းပြီးတော့အပြင်ကလည်းပဲရင်မမဲရောင်ကြီးတွေရင်တွေကလည်းတယုံယုံနဲ့လာပြီးတော့အုံညပြီအသက်မရှိတဲ့ခန္ဓာကိုယ်ကြီးကလှုပ်လို့လည်းမရဘူးယင်နေချောက်လို့လည်းမရဘူးအကုန်လုံးယင်ကောင်းနေရနှာခေါင်းပေါက်ကဝိညာဉ်မျက်စိပေါက်တွေနှိုက်စားကြပါးစပ်ပေါက်ကြီးတွေဝိညာဉ်ဟာနေတဲ့ပါးစပ်ပေါက်ကြီးတွေမှာရှာကြီးတွေတစ်လိကြီးတွေထွက်လို့ဩဘိုက်ကြီးတွေကလည်းဖောင်းလို့ကားလို့လက်ကြီးတွေကလည်းဖောင်းလို့ကားလို့မျက်နှာကြီးတွေကလည်းဖောင်းကားလို့ညိုကြီးတွေအမဲကြီးတွေအကွက်ကြီးတွေနဲ့အဲ့ဒီကနေတဖြည်းဖြည်းပေါက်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 လာလိုက်တာတခါလေဝမ်းပိုက်ကြီးတွေကလည်းပေါက်ထွက်ရင်းနေတခါလေပိုးကောင်တွေလာပြီးတော့စားကြပြီလောက်တွေကလည်းတဖွာဖွာကြလာပြီ
ီခန္ဓာကိုယ်ရာလောက်တွေဖွာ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 နဲ့လောက်တွေလည်းကြလာပြီ။အော်လောက်တွေကြရမယ်ခန္ဓာကြီးပါလား။ပိုးတွေထိုးရမယ်ခန္ဓာကြီးပါလား။မျက်စိပေါက်တွေနှာခေါင်းပေါက်တွေပါးစပ်ပေါက်တွေမှာတန်ကောင်းနေတီကောင်းနေပိုးကောင်းနေရလဲဝင်ကြပြီထွက်ကြပြီရင်းနေရလဲတယောက်ယောက်နဲ့လောက်တွေကလဲတဖွာဖွာနဲ့မျက်နာတွေလောက်တွေတဖွာဖွာကြလို့ကောင်းနေမှာလောက်တွေတဖွာဖွာကြလို့ဝမ်းပိုက်တွေမှာလဲလောက်တွေဖွာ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 နဲ့ကြလို့ခြေတော့တွေခန္ဓာကိုယ်ဤတစ်ခုလုံးမှာလောက်တွေတဖွာဖွာကြပြီးတော့ဦးတွေကထွက်ပြီးတော့ရှားကြီးတွေကထွက်လောက်တွေကစားအဲ့ဒီဦးတွေအသက်တွေကလေးသားတွေကိုလောက်တွေကစားကြဒါတွေကခွေးတွေလင်းသားတွေကလည်းလာပြီးတော့လူကြရက်ကြစားကြလိမ့်ဦးမယ်ဩဒီခန္ဓာကိုယ်ရာအပုပ်ခန္ဓာကြီးပါလားပွားရတဲ့ခန္ဓာကြီးပါလားဘောရေထိုးရမယ်ခန္ဓာကြီးပါလားလောက်တည်းစားရမယ်ခန္ဓာကြီးပါလားဒီခန္ဓာကိုယ်ကြီးကအပုပ်ကြီးအပွားကြီးယွန်းနေရာကြီးဆက်ဆုပ်နေရာကြီးပါတကားပုပ်ရမယ်ခန္ဓာကြီးပါတကားပွားရမယ်ခန္ဓာကြီးပါတကားဘောရေထိုးရမယ်ခန္ဓာကြီးပါတကားလောက်တည်းစားရမယ်ခန္ဓာကြီးပါတကားသုံးသပ်ပေးပါဘာဝိတာဘဟုလီကတာအကျဉ်းချင်းချင်းချင်းသုံးသပ်ပြီးတော့ပြေးနေပါတဲ့အမှန်နဲ့မြင်လာသည့်တိုင်အောင်ဒီခန္ဓာကိုယ်ရဲ့အပေါ်မှာတသံတရာလုံးကနေပြီးတော့ငါလှတယ်ငါချောတယ်လို့ထင်ခဲ့တဲ့ခန္ဓာကြီးကဲဘာတွေများချောတော့ဘာတွေများလှတော့နှတ်တယ်ချွဲတယ်တလိတ်တွေကလှနေတာလားဒီခန္ဓာကိုယ်ဤတဲ့မှာကျင်းကြီးတွေကလှတာလားကျင်ငယ်တွေကလှတာလားအဲ့ဒီသံပင်တွေကလှတာလားလှတယ်လို့ဆိုတဲ့သံပင်တွေဟာအောက်ကိုပုံချပြီးတော့ကြည်လိုက်ပြီးဆိုရင်စားတဲ့ဓမင်းနဲ့ရောပြီးတော့စားကြည့်ဘယ်သူမှကိုယ်သံပင်တွေလည်းဘယ်သူမှပြန်မကြည့်ကြတော့ကိုယ်ခန္ဓာထဲမှာရှိနေတဲ့ချွဲတွေတလိတ်တွေအပြင်မှာဟကြည့်အပြင်မှာဖွဲကြည့်ကဲပြန်မျိုးအောင်မလားဘသူမှမမျိုးချင်တော့ဘူးကျင်းကြီးတယ်ကျင်းငယ်တယ်အပြင်းမြန်ကြာသွားပြီပြီဆိုရင်ကိုယ့်အကိုတော့ယွန်လိုက်တာဒီကျင်းကြီးတွေကိုတုတ်တင်ရတာကျင်းငယ်တွေကိုတုတ်တင်ရတာအော်ယွန်နေရာကြီးပါတကားဆက်ဆုပ်နေရာကြီးပါတကားဒီအပုတ်တွေမှန်သမျှအပွားတွေမှန်သမျှဒီယွန်နေရာတွေမှန်သမျှဟာဟာဒီမိမိရဲ့ခန္ဓာအိမ်ကြီးထဲမှာပဲရှိပါလားဒီခန္ဓာအိမ်ကြီးထဲမှာရှိနေတဲ့ချွဲတွေတလိတ်တွေပြည်တွေနတ်တွေကျင်ကြီးတွေကျင်ငယ်တွေအလုံးအပုပ်ကြီးတွေပါလားအပွားကြီးတွေပါလားပိုးတွေထိုးရမယ်ခန္ဓာကြီးပါလားလောက်တွေစားရမယ်ခန္ဓာကြီးပါလဘိုးရေထိုးရမယ်ခန္ဓာကြီးလောက်တည်းစားရမယ်ခန္ဓာကြီးယွန်းစရာခန္ဓာကြီးဆက်ဆုပ်စရာခန္ဓာကြီးယွန်းစရာတွေဆက်ဆုပ်စရာတွေအပုပ်တွေအပွားတွေပိုးတွေလောက်တည်းနဲ့ပြည့်နေတဲ့ခန္ဓာကြီးပါလားပုပ်ရမယ်ခန္ဓာကြီးပါတကားအပုပ်ခန္ဓာကြီးအပွားခန္ဓာကြီးသုံးသပ်ပါမိမိခန္ဓာကြီးကိုအပုပ်ကြီးလို့မြင်လောက်အပွားကြီးလို့မြင်လောက်ဘာသာပေါက်တွေကလည်းချွဲတွေတလိတ်တွေနှက်တွေဒါခါလဲနှာခေါင်းပေါက်တွေကနှက်တွေယိုစီးကြနားတွေကလည်းဒါခါလဲနှစ်ဖာကြီးတွေထွက်ကြမျက်စိပေါက်တွေကလည်းမျက်ဝတ်တွေမျက်ကြီးတွေထွက်ကြကျင်းကြီးတွေကယိုကြကျင်းငယ်တွေကယိုကြနေတိုင်းဒီဟာပဲတုတ်တင်နေရတာဒါတွေပဲပြုပြင်နေရဒီအပုပ်တွေကိုပဲတုတ်တင်နေရတယ်အပွားတွေကိုပဲတုတ်တင်နေရပါလားအပုပ်တွေအပွားတွေယွန်းနေရတယ်ဆက်ဆုပ်နေရတယ်ပါလားပုတ်ရမယ်ခန္ဓာကြီးပါလားပွားရမယ်ခန္ဓာကြီးပါလားပိုးတွေထိုးရမယ်ခန္ဓာကြီးပါလား
လောက်ဒေစာရမဲ့ခန္ဓာကြီးပါလားအပုတ်ခန္ဓာကြီးအပွားခန္ဓာကြီးပိုးတွေထိုးရမဲ့ခန္ဓာကြီးလောက်ဒေစာရမဲ့ခန္ဓာကြီးဩယွန်းတရားကြီးပါလားဆက်ဆုပ်စရာကြီးပါလားကျင်ကြီးတွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါလားကျင်ငယ်တွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါလားမစင်ဘုတ်တွေချွဲဘုတ်တွေတလိပ်ဘုတ်တွေပြီဘုတ်တွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါလားဘာတခုမှအနှစ်သာရမရှိဘာတခုမှတိမ်ဆဲစရာမရှိကြည့်လိုက်တဲ့အရာတွေထွက်သည်မြအရာတွေဟာဘာတခုမှတာယာပွဲဆိုတာမရှိအဘုတ်တွေပဲရှိပါလားအပွားတွေပဲရှိပါလားကျင်ကြီးတွေပဲရှိပါလားကျင်ငယ်တွေပဲရှိပါလားကျင်ကြီးတွေပဲရှိတယ်ကျင်ငယ်တွေပဲရှိတယ်အပုတ်တွေပဲရှိတယ်အပွားတွေပဲရှိတယ်ယွန်းစရာတွေပဲရှိတယ်ဆက်ဆုပ်စရာတွေပဲရှိတယ်အပုတ်ကြီးတွေအပွားကြီးတွေယွန်းစရာကြီးတွေဆက်ဆုပ်စရာကြီးတွေကျင်ကြီးတွေကျင်ငယ်တွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါလားပုတ်ရမယ်ခန္ဓာကြီးပွားရမယ်ခန္ဓာကြီးသေပြီးရင်ပုတ်တော့မယ်မသေးခင်လဲနာနေတယ်မသေးခင်လဲကျင်းကြီးတွေကျင်းငယ်တွေနဲ့ဖုံးရဖိရအမျိုးမျိုးပြုပြင်ပေးနေရတဲ့ခန္ဓာကြီးပါလားဩဒီခန္ဓာကိုယ်ကြီးအပုတ်ခန္ဓာကြီးပါလားအပွားခန္ဓာကြီးပါလားပေါ်ရထိုးရမယ်ခန္ဓာကြီးပါလားလောက်တည်စားရမယ်ခန္ဓာကြီးပါလားအပုတ်ခန္ဓာကြီးအပွားခန္ဓာကြီးယွန်းစရာခန္ဓာကြီးပါလားဆက်ဆုပ်စရာခန္ဓာကြီးပါလားပုတ်ခန္ဓာကြီးအပွားခန္ဓာကြီးအာဒီခန္ဓာကိုယ်ကြီးဟာယွန်းစရာကြီးပါလားဆက်ဆုပ်စရာကြီးပါလားဒီခန္ဓာကိုယ်ကြီးထဲမှာရှိနေတဲ့အပေါ်ရမှာရှိတဲ့ဆာမင်းတွေအမွေတွေခြေသေးတွေလက်သေးတွေသွားတွေအရည်တွေအကုန်လုံးဟာလေယွန်းစရာတွေပါလားဒီသွားကြီးတွေလည်းနေတိုင်းချွတ်ရတိုက်ရဆေးပေနေရတာဒီပဇက်ကြီးကလည်းဒေချာတန်ရှင်တန်ရှင်မတန်ရှင်မှုဆိုရင်မကောင်းတဲ့အနတ်နေထွက်ရတယ်ချွဲတွေထွက်ရတယ်ပြီးတွေထွက်ရတယ်တလိပ်တွေထွက်ရတယ်ဒီကဏ္ဍကြီးတွေအော်ယွန်းစရာကြီးတွေပါလားနှာခေါင်းပေါက်ကြီးတွေကလည်းနှက်တွေထွက်ရအော်ယွန်းစရာတွေပဲဆက်ဆုပ်စရာတွေဒီခန္ဓာကိုယ်ကြီးထဲမှာတိမ့်ထားတဲ့အရာတွေကချွဲတွေတိမ့်ထားတယ်တလိပ်တွေတိမ့်ထားတယ်နှက်တွေတိမ့်ထားတယ်ပြည်တွေတိမ့်ထားတယ်မစင်တဲ့ကျင်ကြီးတွေကျင်ငယ်တွေကိုတိမ့်ထားတယ်ဥတွေတဲ့အသေးတွေအဆုတ်တွေဥရေကလေးသားတွေအသေးတွေအဆုတ်တွေအကုန်လုံးကိုတိမ့်ထားပါလားယွန်းတရားကြီးတွေပါလားဆက်ဆုပ်စရာကြီးတွေပါလားအပုတ်ကြီးတွေပါလားအပွားကြီးတွေပါလားပုတ်ရမယ်သဘောကြီးတွေပါလားပွားရမယ်သဘောကြီးတွေပါလားပိုးတွေထိုးရမယ်သဘောကြီးတွေပါလားလောက်တွေစားရမယ်သဘောကြီးတွေပါလားပိုးတွေထိုးရလောက်တွေစားရကျင်းကြီးတွေကျင်းငယ်တွေချွဲတွေပြည်တွေတလိပ်တွေနှက်တွေနဲ့ယွန်းစရာတွေပါလားဆက်ဆုပ်စရာတွေပါလားအော်မသေးခင်ငရယ်ပုတ်နေတဲ့ခန္ဓာကြီးပါလားအပုတ်ခန္ဓာကြီးပါလားအပွားခန္ဓာကြီးပါလားပုတ်ရမယ်သဘောတွေပွားရမယ်သဘောတွေကိုသေချာညာနဲ့မြောင်းလိုက်ကြည့်ဒီခန္ဓာကိုယ်ကြီးအတွင်းနဲ့မှာဥတွေရှိတယ်အဲ့ဒီဦးကြီးတွေထဲမှာလဲအစာသစ်တွေရှိတယ်အစာဟောင်းတွေရှိတယ်ကျင်ကြီးတွေရှိတယ်ကျင်ငယ်တွေရှိတယ်ဒီခန္ဓာကိုယ်ကြီးထဲမှာရှိနေတာဦးတွေရှိတယ်အသေးတွေရှိတယ်အဆုတ်တွေရှိတယ်ကလီသားတွေရှိတယ်ကဲဘာများတာယာပွဲရှိလဲကိုယ့်ရဲ့ခန္ဓာကိုယ်အထုပ်ကြီးဖြည့်ကြည့်ဖြည့်ကြည့်သေးသေးချာချာကြည့်အပုတ်ခန္ဓာကြီးအပွားခန္ဓာကြီးယွန်းစရာကြီးရှိပါလားလို့ဂျိန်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 ပွားပေး
သုံးသပ်ပေးပါသုံးသပ်ပေးပါစိတ်ကိုဘေးမရောက်စေနဲ့ဒီခန္ဓာအိမ်ကြီးပေါ်မှာပဲအကုန်လုံးချွဲတွေပြီးတွေတလိတ်တွေနှက်တွေကျင်ကြီးတွေကျင်ငယ်တွေဩငါခန္ဓာကြီးတည်းမှာဒါတွေပဲရှိပါလားကျင်ကြီးတွေပဲရှိတယ်ကျင်ငယ်တွေပဲရှိတယ်ချွဲတွေပဲရှိတယ်တလိတ်တွေပဲရှိတယ်နှက်တွေပဲရှိတယ်ချွဲတို့တလိတ်တို့နှက်တို့ကျင်ကြီးတို့ကျင်ငယ်တို့တွဲဘုတ်တွေရှိတယ်ပြီဘုတ်တွေရှိတယ်ဒီထဲမှာပိုးကောင်တွေလောက်ကောင်တွေတန်ကောင်တွေတီကောင်တွေပဲရှိတယ်ဘာမှဒီကောင်ကြီးတွေလို့အကောင်ကြီးတွေဆိုရွာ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 ဒီဘိုက်ကြီးတွေဝမ်းဘိုက်ကြီးတွေမှာသွားနေတာဟိုသွားလိုက်ဒီသွားလိုက်ဟိုဘက်စားလိုက်ဒီဘက်စားလိုက်အဲ့ဒီပိုးကောင်ကြီးတွေတန်ကောင်ကြီးတွေတုတ်ကောင်ကြီးတွေများမျက်စိနဲ့ပကတိကြည့်လို့မြန်ရဒီခန္ဓာကြီးဘလောက်ယွန်လိုက်မလဲအခုအပေါ်ရန်ကအရေတူအရေဝါးတွေနဲ့ဖုံးထားအောက်ထားတော့လှတယ်လို့တောင်ထင်လိုက်သေးတာตาရပွဲလို့တောင်ထင်လိုက်သေးတာဟိုကတခါတော့ပိုးကောင်နေလောက်ကောင်နေတန်ကောင်နေတီကောင်နေတုတ်ကောင်နေဟိုကတခါတော့ပိုးတွေလောက်တွေတဖွာဖွာဟိုကတိုးလိုက်ဒီကတိုးလိုက်ဒီမှာစားသမျှလဲအကုန်လုံးပုတ်ပြီးတော့မစင်နေဖြစ်စားသည်မြမစင်အကုန်ဖြစ်ရအပုတ်ကြီးတွေအပွားကြီးတွေစားပြီးပြီးဝမ်းပိုက်ထဲရောက်ပြီးဆိုဘာမှမကြဘူးတခါတည်းမစင်နေကျင်ကြီးတွေအကုန်ဖြစ်သွားအပုတ်ကြီးတွေဖြစ်သွားပြီးအပွားကြီးတွေဖြစ်သွားပြီးဩဒီခန္ဓာကြီးအပုတ်ကြီးပါလားအပွားကြီးပါလားယုံတရားကြီးပါလားဆက်ဆုပ်စရာကြီးပါလားဒီခန္ဓာကြီးကပုတ်ရမယ်ခန္ဓာကြီးပါလားပွားရမယ်ခန္ဓာကြီးပါလားပိုးတွေထိုးရမယ်ခန္ဓာကြီးပါလားလောက်တွေစားရမယ်ခန္ဓာကြီးပါလားပိုးမျိုး80တို့ရဲ့သားဖွာရမစင်စွန့်ရနေရာကြီးပိုးမျိုး80တို့နေရအိမ်ကြီးတန်ကောင်နေလောက်ကောင်နေပိုးကောင်နေရဲ့နေအိမ်ကြီးအပုတ်ခန္ဓာအိမ်ကြီးအပွားခန္ဓာအိမ်ကြီးယွန်းစရာခန္ဓာအိမ်ကြီးဆက်ဆုပ်စရာခန္ဓာအိမ်ကြီးဩပုတ်ရမယ်ခန္ဓာကြီးပွားရမယ်ခန္ဓာကြီးချွဲတွေပြည်တွေတလိတ်တွေနှက်တွေယိုစီးပြီးထွက်နေရတဲ့ခန္ဓာကြီးကျင်ကြီးတွေကျင်ငယ်တွေနဲ့ပြည့်နေတဲ့ခန္ဓာကြီးမစင်တုံကြီးထမ်းပြီးတော့တွားရတယ်အခုမစင်တုံကြီးထမ်းပြီးတော့ထိုင်နေရတယ်မစင်နေကျင်ကြီးတွေအခုထမ်းပြီးထိုင်နေတာအခုထိုင်နေတဲ့ခန္ဓာကိုယ်ကြီးထဲမှာမစင်တွေထည့်ထားတယ်ကျင်ကြီးတွေထည့်ထားတယ်ကျင်ငယ်တွေထည့်ထားတယ်ချွဲတွေထည့်ထားတယ်ပြည်တွေထည့်ထားတယ်တလိတ်တွေထဲထားတယ်သွေးဘုတ်တွေရှိနေတယ်ပြီးဘုတ်တွေရှိနေတယ်သွေးဘုတ်တွေပြီးဘုတ်တွေချွဲတွေတလိတ်တွေနှက်တွေဩဘာတစ်ခုမှတာယာပွဲထဲထားတာမရှိပါလားဒီခန္ဓာကိုရတာအပုတ်ကြီးရတာပါလားဒီခန္ဓာကိုရတာအပွားကြီးရတာပါလားခန္ဓာရတယ်ဆိုတာချွဲတွေရတယ်ပြီးတွေရထားတယ်တလိတ်တွေရထားတယ်နှိပ်နှက်တွေရထားတယ်မစင်နေကျင်ကြီးတွေရထားတယ်ဒီခန္ဓာကိုယ်ကြီးရထားတာရထားတဲ့ခန္ဓာကိုယ်ကြီးသိမ့်ထားတဲ့အရာတွေလည်းကြည်သမ်းပါဘာတစ်ခုမှရွှေချပြီးတော့သိမ့်လို့ထားလို့ရတဲ့အရာဘာတစ်ခုမှမရှိဘူးအပုတ်တွေရှိတယ်အပွားတွေရှိတယ်သွားတွေရှိတယ်အယိုးတွေရှိတယ်အသွေးတွေရှိတယ်အသားတွေရှိတယ်အကြောတွေရှိတယ်ဥသိမ့်တွေဥမတွေအဖြစ်နဲ့အဆုပ်တွေသရရွက်တွေကြောက်ကတ်တွေရှိတယ်အဲ့ဒီထဲမှာချွဲတွေနဲ့ပြည်တွေနဲ့တလိတ်တွေနဲ့နှက်တွေနဲ့အဲ့ဓာတွေပဲထည့်ထားတဲ့ခန္ဓာအင်းကြီးပုတ်ရမယ်ခန္ဓာကြီးပါလားပွားရမယ်ခန္ဓာကြီးပါလားပေါ်ရထိုးရမယ်ခန္ဓာကြီးပါလားလောက်တွေစားရမယ်ခန္ဓာကြီးပါလားအော်ပုတ်ရမယ်ခန္ဓာကြီးပွားရမယ်ခန္ဓာကြီး
ပေါ်ရထောရမယ်ခန္ဓာကြီးလောက်တည်စားရမယ်ခန္ဓာကြီးအပုတ်ခန္ဓာကြီးအပွားခန္ဓာကြီးယွန်းစရာခန္ဓာကြီးပါတကားယွန်းစရာကြီးပါတကားယွန်းစရာကြီးပါတကားဩဒီခန္ဓာကြီးကပုတ်ရမယ်ခန္ဓာကြီးပါတကားပွားရမယ်ခန္ဓာကြီးပါတကားအပုတ်ခန္ဓာကြီးအပွားခန္ဓာကြီးပေါ်ရထောရမယ်ခန္ဓာကြီးလောက်တည်စားရမယ်ခန္ဓာကြီးမသေးခင်လည်းပုတ်သေးလျင်လည်းပုတ်ရမယ်ခန္ဓာကြီးပါတကားအခုဒီနာမှာထိုင်ရက်နဲ့သေးထိုင်ရက်နဲ့သေးရင်လည်းပုတ်မှာပဲလျောင်းရက်နဲ့သေးလည်းပုတ်မှာပဲဘယ်နာသေးသေးသေးရင်ဒီတိုင်းထားကြည့်၂ရက်၃ရက်ဆိုရင်ဗိုက်ကြီးတွေဖောင်းလာပြီကားလာပြီမျက်နှာကြီးတွေရောင်းလာပြီအာလာပြီမြေလုံးကြီးတွေပြူပြီးတော့ထွက်လာပြီ။သေပြန်သေးပြီဆို။ကြောင့်မို့မသေးခင်ပုတ်သေးလျင်လည်းပုတ်တယ်။သဝိညာဏကအပုတ်အဝိညာဏကအပုတ်သေပြီးတော့ဝိညာဉ်မရှိတော့တဲ့အခါကျတော့မြန်မြန်ပေါ်ပြီးတော့ပုတ်ပြီးအခုပုတ်နေတာပြုတ်ပြင်ထားလို့တော့ရေတွေချိုးပေးကျင်ကြီးတွေကျင်ငယ်တွေဆေကြောပေတုတ်တင်ထားလို့မသိသာရာသေပြီးတော့မပြုတ်ပြင်နိုင်တော့ဘူးမလှုပ်ရှားနိုင်တော့ဘူးမသွားနိုင်တော့ဘူးဟိုတုန်းကသွားတယ်ရက်တယ်ထိုင်တယ်လျှောက်တယ်ဆိုတဲ့ခန္ဓာကြီးကအခုမထိုင်နိုင်တော့ဘူးမသွားနိုင်တော့ဘူးမစားနိုင်တော့ဘူးတဲ့သေပြီးတဲ့အချိန်နေကြတော့မလှုပ်နိုင်တော့ဘူးမသွားနိုင်တော့ဘူးမစားနိုင်တော့ဘူးဝမ်းမိုက်ကြီးတွေကလည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့ဖောင်းကားပြီးတော့အညိုကွက်ကြီးတွေအမဲကွက်ကြီးတွေအဖြူကွက်ကြီးတွေထွက်ရတော့အမဲမျက်နှာကြီးတွေကလည်းဖောင်းကားပြီးတော့အညိုကွက်တွေအဖြူကွက်တွေထွက်ရလိမ့်မယ်ရှားကြီးတွေကတလိကြီးထွက်လို့မျက်လုံးကြီးတွေကပြူပြီးတော့ထွက်လို့အပုခန္ဓာကြီးပါလားအပွားခန္ဓာကြီးပါလားယွန်းတရားဆက်ဆုပ်စရာခန္ဓာကြီးပါလားမကြခင်ပုတ်ရတော့မယ်မကြခင်ပိုးတဲ့လောက်တည်းစားကြတော့မယ်ဒီခန္ဓာကိုယ်ကြီးကိုမကြခင်ကာလမှာပိုးတဲ့စားတော့မယ်လောက်တည်းစားတော့မယ်နာကောင်းနေဒီကောင်းနေတုတ်ကောင်းနေကအတွင်းထဲကလည်းစားကြတောက်ကြရင်းနဲ့မကြခင်အပြင်နေထွက်ကြတော့မယ်အပြင်ကရင်းနေရလဲတယောက်ယောက်နဲ့လာအောင်ပြီးတော့ရင်းနေကဥရေဥချအဲ့ဒီတဲ့အနေမှာပိုးကောင်းနေလောက်ကောင်းနေမွေးဖွားကဲရင်းနေလဲအောင်ပြီးတော့ဒီရှားကြီးတွေဒီမျက်နှာကြီးတွေဒီမျက်လုံးကြီးတွေဒီနှာခေါင်းပေါင်းကြီးတွေကိုရင်ကောင်းနေရတယောက်ယောက်နဲ့အုံညပြီးပိုးကောင်းနေတယောက်ယောက်နဲ့ထွက်ရပြီပိုးရေထွက်လာလိုက်တာကဲဘယ်မှာလဲตายရပွဲအဲ့ဒါအသွေးဘုတ်တွေကယောစီပြီဘုတ်တွေကယောစီကျင်ကြီးတွေကထွက်ကျင်ငယ်တွေကထွက်အပုတ်ခန္ဓာကြီးပါလားအပွားခန္ဓာကြီးပါလားယွန်းတရားခန္ဓာကြီးပါလားဆက်စုပ်စရာခန္ဓာကြီးပါလားပေါ့ရမယ်ခန္ဓာကြီးပါလားပွားရမယ်ခန္ဓာကြီးပါလားပိုးတွေထောရမယ်ခန္ဓာကြီးပါလားလောက်တွေစားရမယ်ခန္ဓာကြီးပါလားအပုတ်ခန္ဓာကြီးအပွားခန္ဓာကြီးကျင်းကြီးတွေကျင်းငယ်တွေမစင်းနေနဲ့ပြည့်နေတဲ့ခန္ဓာကြီးပိုးကောင်းနေလောက်ကောင်းနေတန်းကောင်းနေတီးကောင်းနေနဲ့ပြည့်နေတဲ့ခန္ဓာကြီးလောက်တွေတဖွာဖွာကြရမယ်ခန္ဓာကြီးအော်ဒီခန္ဓာကြီးဟာအပုတ်ကြီးပါလားအပွားကြီးပါလားပေါ်ရထိုးရမယ်ခန္ဓာကြီးပါလားလောက်တည်စားရမယ်ခန္ဓာကြီးပါလားအကြိမ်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 သုံးသပ်ပါသေပြီးတဲ့ဒီခန္ဓာကိုယ်ကြီးပေါ်ရလောက်တည်ကြာနေတဲ့အချိန်မှာလည်းပဲခွေးတွေလင်းတာတွေလာပြီးတော့လှူကြလိမ့်မယ်စားကြလိမ့်မယ်ဒီခန္ဓာကိုယ်ကြီးအကောင်းကတရားအယိုးကတရားလက်ကတရားခြေကတရားဟိုရောက်ဒီရောက်ပြီးတော့ဒီခန္ဓာကိုယ်ကြီးဟာတဖြည်းဖြည်းနဲ့ကောင်းတယ်ကရှိသေးတဲ့အသားတွေခွေးတွေကစားကြလင်းတာတွေကစားကြငှက်တွေကထိုးကြစိတ်ကြ
အိမ်ခွေတွေကစားကြတောခွေတွေကစားကြဝမ်းမိုက်တွေထဲမှာရှိနေတဲ့ဥရေကလေးသားတွေကိုဆွဲကြမယ်စားကြမယ်အဲ့ဒီကဂျင်းကြီးတွေဂျင်းငယ်တွေကိုအပုတ်တွေအဆက်တွေကိုကြိုက်ပါတယ်ဆိုတော့တလိမ့်ဆန်းတွေကလာပြီးတော့စားကြလိမ့်မယ်အပုတ်ကြီးတွေအပွားကြီးတွေယွန်းစရာကြီးတွေဆက်ဆုပ်စရာကြီးတွေရင်နဲ့တရောင်ရောင်နဲ့အောင်ပြီးတော့ပိုးကောင်းနေလောက်ကောင်းနေတန်ကောင်းနေဒီကောင်းနေကလည်းစားလို့ခွေးတွေတစ်တွေကြားတွေတောခွေးတွေအိမ်ခွေးတွေကလည်းဝင်ပြီးတော့စားလို့လင်းနာကြီးတွေကြီးကန်းကြီးတွေကလည်းဟိုကထိုးကြဒီဟာစိတ်ကြဟိုကလှကြဒီဟာရဲကြဒီခန္ဓာကိုယ်ကြီးအပုတ်ခန္ဓာကြီးအပွားခန္ဓာကြီးကိုအပုတ်ကောင်းတွေကကြိုက်ကြတယ်ဒီခန္ဓာကိုယ်ရောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကခြေသားတို့ယုံမွေတွေကိုမြောင်ကြည့်တဲ့အပုတ်ကြီးတွေမြောင်ကြည့်အပွားကြီးတွေမြောင်ကြည့်ပိုးတွေထိုးရမယ်ဟာတွေလောက်တွေစားရမယ်အရာတွေကျင်ကြီးတွေနဲ့ပြည်နေတယ်ကျင်ငယ်တွေနဲ့ပြည်နေတယ်ပိုးတွေလောက်တွေနဲ့ပြည်နေတယ်ပိုးကောင်းတွေလောက်ကောင်းတွေတန်ကောင်းတွေဒီကောင်းတွေတုတ်ကောင်းတွေကျင်ကြီးတယ်ကျင်ငယ်တယ်ဘာတခုမှဒီထဲမှာตายဝဲဆိုတာမရှိနှစ်သက်ဖွယ်ဆိုတာမရှိပါလားပုတ်ရမယ်ခန္ဓာကြီးပါလားမသေးခင်လည်းပုတ်နေတဲ့ခန္ဓာကြီးပါလားသေပြီးတော့လည်းပုတ်ရလေဦးမယ်သေပြီးတော့လည်းပုတ်ရလေဦးမယ်မသေးခင်လည်းပုတ်သေးလျင်လည်းပုတ်ရမယ်ခန္ဓာကြီးပါလားပိုးတွေစားရမယ်ခန္ဓာကြီးပါလားလောက်တွေစားရမယ်ခန္ဓာကြီးပါလားပိုးကောင်းနေလောက်ကောင်းနေတန်ကောင်းနေဒီကောင်းနေတုတ်ကောင်းနေနဲ့ပြည့်နေတဲ့ခန္ဓာကြီးဒီခန္ဓာကြီးอ่ะအပုတ်ကြီးပါလားအပွားကြီးပါလားယွန်းစရာတွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါလားတလောက်ယွန်းစရာတွေနဲ့ပြည့်နေတဲ့မစင်းတွေကျင်ကြီးတွေနဲ့ပြည့်နေတဲ့ကိုယ်ခန္ဓာကိုယ်ကြီးကိုလည်းတွေ့တာပြီးတော့တတ်မဲ့ပြီးတော့မန်နေတက်နေကြသေးတယ်သူတော်ခန္ဓာကိုယ်လည်းသွားပြီးတော့ဆွဲလန့်ညာသေးတယ်တတ်မှတ်ကြသေးတယ်လိုချင်ညာသေးတယ်သူတော်ခန္ဓာကြီးလိုက်တဲ့အခါကျတော့မစင်းတုံကြီးချွဲတယ်ပြီးတယ်တလိပ်တွေနှက်တွေနှာခေါင်းပေါက်ကပါးစပ်ပေါက်ကယိုကြရတယ်စီးကြရတယ်ကိုယ်ခန္ဓာကိုကြည့်တော့လေအပုံကြီးအပွားကြီးသူတော်ခန္ဓာကြည့်တော့လေချွဲတွေပြည်တွေတလိပ်တွေနှက်တွေကျင်းကြီးတွေကျင်းငယ်တွေပိုးကောင်းနေတန်းကောင်းနေလောက်ကောင်းနေတီကောင်းနေနဲ့ပြည့်နေတဲ့ခန္ဓာကြီးအော်သူကြည့်တော့လေအတုပကိုကြည့်တော့လေအတုပဒီခန္ဓာကိုယ်ကြီးထဲမှာကိုယ်ခန္ဓာကိုယ်ကိုအပုံကြီးလို့မြင်ရင်အပွားကြီးလို့မြင်ရင်သူတော်ကိုလေအပုတ်ကြီးအပွားကြီးလို့မြင်လာလိမ့်မယ်တလောက်ပုတ်နေတဲ့ခန္ဓာကြီးပါလားကြာတော့မလို့ခြင်းတော့ဒီခန္ဓာကြီးကြီးလိုက်တဲ့နဲ့အပုတ်ကြီးအပွားကြီးယွန်းစရာကြီးဆက်စုပ်စရာကြီးပုတ်ရမယ်ခန္ဓာကြီးပါလားပွားရမယ်ခန္ဓာကြီးပါလားယွန်းစရာတွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါလားဆက်စုပ်စရာတွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါလားအပုတ်ခန္ဓာကြီးအပွားခန္ဓာကြီးပိုးတွေထိုးရမယ်ခန္ဓာကြီးလောက်တွေစားရမယ်ခန္ဓာကြီးပိုးရမယ်ခန္ဓာကြီးပါလားပွားရမယ်ခန္ဓာကြီးပါလားပိုးတွေထိုးရမယ်ခန္ဓာကြီးပါလားလောက်တွေစားရမယ်ခန္ဓာကြီးပါလားအော်အပုတ်ခန္ဓာကြီးအပွားခန္ဓာကြီးယွန်းစရာတွေနဲ့ဆက်စုပ်စရာတွေနဲ့ပြည့်နေတဲ့အော်ဒီခန္ဓာကြီးကြည်ပါများကြည်ပါများပုတ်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 လာပါလားဒီခန္ဓာကြီးဟာဝမ်းပိုက်တွေရတယ်မစင်းနေကျင်ကြီးတွေအပုတ်တွေပါလားအပွားတွေပါလားသွေးတွေပြည်ပုတ်တွေရတယ်အကုန်လုံးယွန်းစရာကြီးပါလားချွဲတွေတလိပ်တွေနှက်တွေကလည်းယွန်းစရာကြီးပါတကား
သုံးသပ်ပေးပါသုံးသပ်ပေးပါဒီခန္ဓာကြီးအပုတ်တွေအပွားတွေတခါတည်းစိတ်ထဲမနှောတဲ့မှာပုတ်လာပြီပွားလာပြီသူမြင်လာအောင်အပုတ်ကြီးအပွားကြီးလို့မြင်လာအောင်ယွန်တရားကြီးလို့မြင်လာအောင်ဆက်ဆုပ်ဆရာကြီးလို့မြင်လာအောင်ဘာတစ်ခုမှตาရဝယ်မရှိဆံမြင်ကနေခြေပြတိအကုန်လုံးယွန်တရားတွေပဲရှိတယ်ဆက်ဆုပ်ဆရာတွေပဲရှိအမွေတွေကလည်းယွန်တရားတွေဆက်ဆုပ်ဆရာတွေခြေသေးတွေလက်သေးတွေကလည်းယွန်တရားဆက်ဆုပ်ဆရာတွေသွားတွေကလည်းယွန်တရားအရေတူးတွေကလည်းယွန်တရားအရေပါတွေကလည်းယွန်တရားအော်ချွဲတွေရှိတယ်ယွန်တရားကြီးပါတကတလိပ်တွေရှိတယ်ယွန်တရားကြီးပါတကပြည်တွေရှိတယ်ယွန်တရားကြီးပါတကချွဲတွေရှိတယ်ပြည်တွေရှိတယ်တလိပ်တွေရှိတယ်နှက်တွေရှိတယ်ကျင်ကြီးတွေရှိတယ်ကျင်ငယ်တွေရှိတယ်ပုတ်ရမယ့်ခန္ဓာကြီးပွားရမယ့်ခန္ဓာကြီးဘိုးတွေထိုးရမယ့်ခန္ဓာကြီးလောက်တွေစားရမယ့်ခန္ဓာကြီးကျင်ကြီးတွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါလားကျင်ငယ်တွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါလားကျင်ကြီးတွေကျင်ငယ်တွေချွဲတွေကြီးတွေတလိပ်တွေနှက်တွေဒီခန္ဓာကိုယ်ကြီးထဲမှာမစင်နေဒါဒီပဲရှိတာပဲအာလုံးဟာဘာတစ်ခုမှตายာဘွယ်ဆိုတာမရှိနှစ်သက်ဘွယ်ဆိုတာမရှိမြတ်နိုးဘွယ်ဆိုတာမရှိဩဒီခန္ဓာကြီးဟာပုတ်ရမယ်ခန္ဓာကြီးပါတကားပွားရမယ်ခန္ဓာကြီးပါတကားပိုးတွေထိုးရမယ်ခန္ဓာကြီးပါတကားလောက်တွေစားရမယ်ခန္ဓာကြီးပါတကားเยต้องตัดไปบาอมุขานายีอปวขานายีโบฤโทยามะขานายีหลอกฤซ่ายามะขานายีจินจีฤเนปี้ณีเดขานายีจิงเกฤเนปี้ณีเดขานายีอมุขานายีบาลาอปวขานายีบาลาเจ๋งๆบัวไปบ่าမသေးခင်လဲပုတ်နေတဲ့ခန္ဓာကြီးဒီခန္ဓာကိုယ်ကြီးထဲမှာချွဲတွေရှိတယ်ပြည်တွေရှိတယ်ဒလိတွေရှိတယ်ချွဲတွေကလည်းယွန်းတရားကြီးပါတကားဆက်ဆုပ်ဆရာကြီးပါတကားပြည်ဘုတ်တွေသွေးဘုတ်တွေကလည်းယွန်းတရားကြီးပါတကားဆက်ဆုပ်ဆရာကြီးပါတကားအလုံးယွန်းတရားကြီးတွေဆက်ဆုပ်ဆရာကြီးတွေချွဲတွေပြည်တွေတလိပ်တွေနှက်တွေကျင်းကြီးတွေကျင်းငယ်တွေအကုန်လုံးကယွန်းတရားတွေပဲရှိပါလားဆက်ဆုပ်ဆရာတွေပဲရှိပါလားဘာဝိတာဖို့ဒီကတအကျဉ်းကြီးပွားအကျဉ်းကြီးပွားယွန်းတရားလို့မြင်လာအောင်ထိပွားအပုတ်ကြီးလို့မြင်လာအောင်ထိပွားအပုတ်တွေအပွားတွေကျင်းကြီးတွေကျင်းငယ်တွေနဲ့ပြည့်နေတဲ့ခန္ဓာကြီးအပုတ်ခန္ဓာကြီးအပွားခန္ဓာကြီးယွန်းတရားခန္ဓာကြီးဆက်ဆုပ်เสียခန္ဓာကြီးကျင်ကြီးတွေကျင်ငယ်တွေချွဲတွေပြည်တွေတလိပ်တွေနှက်တွေနဲ့ပြည့်နေတဲ့ခန္ဓာကြီးပုတ်ရမယ်ခန္ဓာကြီးပွားရမယ်ခန္ဓာကြီးပိုးတွေထိုးရမယ်ခန္ဓာကြီးလောက်တွေစားရမယ်ခန္ဓာကြီးเจ๋งๆๆต้องตัดไปบ่าวาไปวาบ่ามีอายุอปุฏิมีเห็นล่ะมั้ยอปวะฤมีเห็นล่ะมั้ย
ဟုတ်ရမယ်ခန္ဓာကြီးပွားရမယ်ခန္ဓာကြီးအကျဉ်းချင်းသုံးသပ်ပေးပါမိမိရဲ့စိတ်ထဲမနှောထဲမှာအပုတ်ကြီးလို့အပွားကြီးလို့မြင်လာအောင်ဒီဘဝဒီတန်ត្រာမှာဒီသာသနာတွင်မှာဒီလိုအတိဓူးတွေဉာဏ်ဓူးတွေရအောင်ပေါ်အောင်ထိရှုဒီဘဝနိဗ္ဗာန်မရရင်နောက်ဘဝဒီမှာလွယ်လွယ်ကူကူနဲ့ပထောက်ကူတွေပြုနိုင်တယ်နောင်ဖျားရှင်နေနဲ့တွေ့ဆုံတဲ့အချိန်မှာလွလွယ်ကူကူနဲ့မတရားပိုတရားရနိုင်တဲ့အထောက်ပံ့နေအကြောင်းကောင်းနေရသွားလိမ့်မယ်အလုံးသုံးသပ်ပါဒီခန္ဓာကိုယ်ကြီးကိုအပုတ်ကြီးအပွားကြီးယွန်းတရားဆက်ဆုပ်เสียဖြစ်တဲ့ဒီခန္ဓာကြီးကိုငါကိုယ်ပဲငါဟာပဲငါဥစ္စာပဲယောက်ျားပဲမိန်းမပဲငါသူတစ်ပါးယောက်ျားမိန်းမငါကိုငါဟာပုဂ္ဂိုလ်တ attva လုပ်နေတာချော်တယ်လို့ထင်ညာလှတယ်လို့ထင်ညာဘာတစ်ခုမှအနှစ်သာရရှာမတွေ့တဲ့အပုတ်ခန္ဓာကြီးအပွားခန္ဓာကြီးပိုးတွေထိုးရမယ်ခန္ဓာကြီးလောက်တွေစားရမယ်ခန္ဓာကြီးကိုဒါဝအကြောင်းပြုပြီးမန်နေတက်ကြမာနတွေတက်ကြယုံရပဲရှိတဲ့ခန္ဓာကြီးကိုအကြောင်းပြုပြီးတော့ကိုမြှောက်ပင်းညသူတော်ကိုနှိမ်ချကြလုံနေကြတာတဲ့မြတ်စွာဘုရားအမှန်ကိုမမြင်ကြလို့တဲ့အမှန်ကိုမသိကြလို့တဲ့ပွားပြီးပွားရမယ်သဘောကြီးပါလားပွားရမယ်သဘောကြီးပါလားပိုးကောင်နေလောက်ကောင်နေတန်ကောင်နေတီကောင်နေတုတ်ကောင်နေရဲ့နေရနေအိမ်ကြီးပါလားမစင်နေကျင်ကြီးတွေကျင်ငယ်တွေနဲ့စုထားတဲ့ခန္ဓာအိမ်ကြီးပါလားချွဲတွေပြည်တွေတလိတ်တွေနှက်တွေရှိနေတဲ့ခန္ဓာကြီးပါလားဒီရှိနေတဲ့ချွဲတွေအားလည်းယွန်းနေရာတွေဆက်ဆုပ်နေရာတွေပါလားပြည်တွေအားလည်းယွန်းနေရာတွေဆက်ဆုပ်နေရာတွေအော်ကျင်ကြီးတွေကျင်ငယ်တွေအကောလုံးကယွန်းနေရာဆက်ဆုပ်နေရာတွေပါတကားအပုတ်ကြီးတွေပါတကားအပွားကြီးပါတကားယွန်းတရားကြီးတွေပါတကားဆက်ဆုပ်ဆရာကြီးတွေပါတကားယွန်းတရားတွေဆက်ဆုပ်ဆရာကြီးအပုတ်တွေအပွားတွေကျင်ကြီးတွေကျင်ငယ်တွေဘာမှအနှစ်သာရမရှိတဲ့အပုတ်ခန္ဓာကြီးပါလားအပွားခန္ဓာကြီးပါလားပိုးတွေစားရမယ်ခန္ဓာကြီးပါလားလောက်တွေစားရမယ်ခန္ဓာကြီးပါလားပုတ်ရမယ်သဘောကြီးပွားရမယ်သဘောကြီးအယိုးတွေတိုက်ထူပြီးတော့အသွေးတွေအသားတွေလိမ့်ကြံပြီးတော့တခါတည်းအရေတို့အရေပါးတွေအုပ်ထားတဲ့ဒီခန္ဓာကြီးတွေမှာဥတွေရှိတယ်ချွဲတွေရှိတယ်ပြည်တွေရှိတယ်တလိတ်တွေရှိတယ်နှက်တွေရှိတယ်အုံနှောက်တွေရှိတယ်ကျင်ကြီးတွေရှိတယ်ကျင်ငယ်တွေရှိတယ်ဥကြီးတွေရှိတယ်အသေးကြီးတွေရှိတယ်အဆုတ်ကြီးတွေရှိတယ်သွေးတွေရှိတယ်ပြည်တွေရှိတယ်အလုံးကယွန်းတရားကြီးတွေပါတကားဒီခန္ဓာကိုယ်ကြီးတည်းမှာကြည့်တဲ့ဒီຢာတွေအလုံးဟာဩဘာတစ်ခုမှตายာပွဲမရှိနှစ်သက်ပွဲမရှိအပုတ်ကြီးပဲရှိပါလားအပွားကြီးပဲရှိပါလားဘိုးတွေထိုးရမယ့်ခန္ဓာကြီးပါလားလောက်တွေစားရမယ့်ခန္ဓာကြီးပါလားအပုတ်ခန္ဓာကြီးအပွားခန္ဓာကြီးယွန်းတရားခန္ဓာကြီးဆက်ဆုပ်စရာခန္ဓာကြီးဘိုးတွေစားရမယ်ခန္ဓာကြီးလောက်တွေစားရမယ်ခန္ဓာကြီးဘာမှနှစ်သာရမရှိတဲ့ယွန်းတရားကြီးပါတကားဆက်ဆုပ်စရာကြီးပါတကားအပုတ်ခန္ဓာကြီးပါတကားအပွားခန္ဓာကြီးပါတကား
ပုတ်ရမယ်ခန္ဓာကြီးပါလားပွားရမယ်ခန္ဓာကြီးပါလားအပုတ်ကြီးပါလားအပွားကြီးပါလားဒီခန္ဓာကိုယ်ကြီးထဲမှာရှိနေတဲ့အရာတွေဟာယွန်းနေရာတွေပဲရှိပါလားဆက်ဆုပ်နေရာတွေပဲရှိပါလားဘာတစ်ခုမှတာယာဝယ်မရှိအပုတ်တွေအပွားတွေယွန်းနေရာတွေဆက်ဆုပ်နေရာတွေနဲ့ပဲပြည့်နေတဲ့ခန္ဓာကြီးပါလားဘာမှတာယာဝယ်လည်းမရှိရှိတဲ့ချွဲတွေတလိပ်တွေပြည်တွေနှက်တွေကျင်ကြီးတွေကျင်ငယ်တွေဒါတွေပဲရှိနေတာမသေးခင်လဲပုတ်သေပြီလဲဟိုဘက်ပုတ်ရအောင်မယ်ပွားရအောင်မယ်ဒါလည်းပိုးတွေစားလောက်တွေစားရင်ကောင်းနေတရောင်ရောင်ရင်တွေကတရုံရုံနဲ့အုံညလောက်တွေကြကြဖွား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 နဲ့ခွေတွေကစားလင်းတာတွေကစားဒီလိုဖြစ်ရမယ်ခန္ဓာကြီးဒီခန္ဓာကြီးဟာဘိဒါတော့ခေါင်းကတခြားအယိုးကတခြားနောက်ဆုံးတော့ခေါင်းနေအယိုးတွေတဖြည်းဖြည်းတဖြည်းဖြည်းနဲ့အယိုးဖွေးဝေးကြီးတွေဖြည်းပြီးနောက်ဆုံးတော့ဆွေးမြေ့ပြီးအကုန်လုံးမြေမုံသာဖြစ်သွားမြေမုံဖြစ်သွားရောင်းမလမ်းမောမြေမုံနေဆိုတာလူတွေရဲ့အယိုးတွေပဲလူတွေရဲ့ခေါင်းတွေပဲဒါရီယာနေမှာမြေမုံနေပြန်ဖြစ်ကြ။ဩနောက်ဆုံးတော့လေမြေမုံနဲ့နောက်ဆုံးအမုံဖြစ်ပြီးတော့ဖုံမှုံမြေမုံနေပဲဖြစ်ပြီးတော့နောက်ဆုံးတော့ဘဝကြီးဟာဏိကုံချုပ်ရတာ။ငါကိုလိုလှုပ်ခဲ့တာငါဟာလိုလှုပ်ခဲ့တာငါလိုလှုပ်ခဲ့တဲ့ခန္ဓာကြီးဟာဘာတစ်ခုမှပိုင်နာလည်းမရှိဆိုင်နာလည်းမရှိဘာမှအစိုးလည်းမရအပုတ်ကြီးပဲအပွားကြီးပဲအဲ့ဒီပုတ်ရမယ်ခန္ဓာကြီးပွားရမယ်ခန္ဓာကြီးဟာဦးဇင်းတို့တရားတော်မှတို့တွေဉာဏ်နဲ့မှပုတ်တာကြီးပွားတာကြီးကိုမြင်လာပြီအပုတ်ကြီးအပွားကြီးမြင်လာရင်တခါတည်းသုံးသက်ကြည့်ဓာတ်လက္ခဏာနဲ့တင်ပြီးသုံးသက်လို့လည်းရတယ်တချို့လေနေရာမှာမြတ်စွာဘုရားဓာတ်သဘောကနေပရမတ္ထဆိုက်အောင်ပေးသွားတာနိဗ္ဗာန်ရောက်တည်တံအတုပါချိုလီနီယာအတုဘကမ္မထံတက်တက်ပဲပေးထားတယ်ပုံကိုတတ္တဝါတွေကြည့်ပြီးတော့အတုဘအပုတ်ကြီးကိုမြင်နေပြီအပွားကြီးကိုမြင်နေတဲ့ယောဂီများမမြင်သေးတဲ့ယောဂီများတော့ကိုယ့်အကိုခန္ဓာကြီးရပုတ်ရမှာပါလားပွားရမှာပါလားပိုးတွေထိုးရမှာပါလားလောက်တွေစားရမှာပါလားကျင်ကြီးတွေကျင်ငယ်တွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါလားလို့အကျဉ်းချင်းပွားပေးကြည့်လိုက်လို့အယောစုတွေအတုပတွေအပုပ်ပွားတွေပဲဒလဇတ်မြင်နေပြီဆိုရင်ဓာတ်သဘောနဲ့ဆင်ញင်နဲ့ယောဂီများဆင်ញင်အဲ့ဒီမှာမြင်နေရတဲ့အပုပ်ကြီးအပွားကြီးအဲ့ဒီခန္ဓာကြီးကအဲ့ဒါပထဝီဓာတ်သဘောတွေအစုအဝေးကြီးမာသဘောတွေတောင်သဘောတွေတင်းသဘောတွေစုဝေးထားတဲ့ပထဝီဓာတ်သဘောတွေအရေးတွေယိုစီးပြီးကြာနေတာမြင်ရင်အဲ့ဒါအဘောဓာတ်ရဲ့သဘောတွေစိတ်ထဲမနှောထဲမှာတွေးတွေပြီးတွေယူစီးနေတဲ့ခန္ဓာကြီးအရာကြီးတွေမြင်နေရရင်အဘောဓာတ်ရဲ့သဘောတွေရွာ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 တွန်းကန်လှုပ်ရှားနေတဲ့သဘောတွေတွေ့ရရင်ဝါရောဓာတ်ရဲ့တွန်းကန်လှုပ်ရှားတဲ့သဘောမဲလာလိုက်ညိုလာလိုက်ဖြစ်သွားရင်ဒါတေသောဓာတ်ရဲ့သဘောတွေအော်ပထဝီဓာတ်တေသောဓာတ်အဘောဓာတ်ဝါရောဓာတ်ဆိုတဲ့မဟာဗုဒ္ဓယုတ်ဓာတ်ကြီးလေးပါသဘောပဲရှိပါလားဒါသဘောတွေကနေဆင်းញင်အဲ့ဒီဓာတ်တွေကိုဆင်းញင်သုံးသပ်ပြီးတော့အဲ့ဒီမှာဖောက်ပြန်တတ်တဲ့ယုတ်သဘောပြောင်းလဲတတ်တဲ့ပြောင်းညွတ်တတ်တဲ့နံသဘောယုတ်တွေနံနေထိကွဲသွားပြီးတော့ဒီယုတ်နဲ့ယူပါမှာညီးငွေ့တဲ့လမ်းကြောင်းကြီးကိုတက်လို့ရပါတယ်ဒါတချို့လေနေရာမှာမြတ်စွာဘုရားဓာတ်တွေထိဟောပေးတာပါအဘောသေးတဲ့ယောဂီများတော့ရှေ့ဆက်မတက်နဲ့အာတုဘကိုမြင်အောင်ကြည့်အပုတ်တွေမြင်အောင်ကြည့်အပွားတွေမြင်အောင်ကြည့်ပိုးတွေထိုးနေတာတွေလောက်တွေစားနေတာတွေချွဲတွေပြည်တွေတလိပ်တွေကျင်းကြီးတွေကျင်းငယ်တွေအကုန်လုံးဓာတ်တွေပဲရှိပါလားအပုတ်ကြီးတွေပါလားအပွားကြီးတွေပါလားပိုးတွေထိုးရမယ်သဘောကြီးတွေလောက်တွေစားရမယ်သဘောကြီးတွေအပုတ်ကြီးအပွားကြီးယွန်းနေရာကြီးဆက်ဆုပ်နေရာကြီးပိုးထိုးရမှာတွေလောက်စားရမှာတွေပဲရှိတယ်ခန္ဓာကြီးအော်ဒီခန္ဓာကြီးကကြည်လေကြည်လေပုတ်လာလေကြည့်လေကြည့်လေယွန်းနေရာဖြစ်လာလေဒီခန္ဓာကိုယ်ကြီးကြည့်ရတာတခါတည်းရှင်သာရိပုတ္တရာမထေရကြီးပြောသလိုခွေးတွေကောင်းမှုကြီးလေပင်ဆွဲထားဒ
ဒါကြီးကိုမကြည့်ချင်ယွန်နေရာကြီးဖြစ်လို့လောက်တွေတဖွာဖွာကြနေတဲ့ခွေးတွေကောင်ပုံကြီးလေပင်ဆွဲထားသလိုပဲဖြစ်ရတယ်ခုလဲလေပင်ဆွဲထားတဲ့ခန္ဓာကြီးဘယ်မှာလွန့်ပြစ်လို့လည်းမရဘယ်မှာကြောင်ထိုးထားလို့လည်းမရနေတိုင်းပြုတ်စုလိုက်ရတာနေတိုင်းစောက်ရှောက်လိုက်ရနေတိုင်းကျွေးမွေးလိုက်ရတာသူကတော့ယူသည်မမစင်ထွက်သည်မမစင်ယူသည်မတွေထွက်သည်မတွေဟာယွန်နေရာတွေပဲရှိတယ်ထွက်သည်မတွေဟာယွန်နေရာတွေပဲရှိတယ်ဒီခန္ဓာကိုယ်ကြီးရဲ့အဖြစ်မှန်နေကြည့်တဲ့အခါကျတော့အပုပ်တွေပဲရှိတယ်အပွားတွေပဲရှိတယ်ယွန်နေရာတွေပဲရှိတယ်ဆက်ဆုပ်စရာတွေပဲရှိတယ်ကျင်ကြီးတွေနဲ့ပြည့်နေတယ်ကျင်ငယ်တွေနဲ့ပြည့်နေတယ်ချွဲတွေနဲ့ပြည့်နေတယ်ပြည်တွေနဲ့ပြည့်နေတယ်တလိတ်တွေနဲ့ပြည့်နေတယ်ဦးတွေဦးမာတွေအုံနှောက်တွေနဲ့အတွင်းထဲမှာထည့်ထားတာဘာတခုမှตายရွယ်ဆိုတာမရှိပါတကားအပုပ်တွေပဲရှိပါတကားအပွားတွေပဲရှိပါတကားပုတ်ရမယ်ခန္ဓာကိုယ်ကြီးပါတကားပွားရမယ်ခန္ဓာကိုယ်ကြီးပါတကားအဘခန္ဓာကြီးအဘခန္ဓာကြီးယွန်နေရာခန္ဓာကြီးဆက်စုပ်เสียခန္ဓာကြီးပုံနေရတဲ့ခန္ဓာကြီးပွားနေရတဲ့ခန္ဓာကြီးကျင်ကြီးတွေကျင်ငယ်တွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါလားမသေးခင်လဲပုတ်နေတာသေလျင်လဲပုတ်ရအောင်မယ်သေလျင်လဲလောက်တွေကြာရအောင်မယ်ပိုးကောင်နေလောက်ကောင်နေခွေးတွေလင်းတာတွေကဒီတိုင်းသွားပြီးတော့သုံးတန်ကိုပြစ်ထားရင်လာပြီးတော့စားကြလေအောင်မယ်ကဲဘယ်မှာလဲငါကိုဘယ်မှာလဲငါဟာဘယ်မှာလဲငါဥစ္စာဒါတော့ပုတ်တဲ့ခန္ဓာကိုယ်ကြီးဘာမျက်မှန်နေတက်เสียရှိလဲမှန်နေလဲတက်เสียမရှိဘူးမာနတွေလဲတက်เสียမရှိဘူးသူ့ကြည့်တော့လဲအပုတ်ကောင်းကြီးကိုယ်ကြည့်တော့လဲအပုတ်ကောင်းကြီးသူ့ကြည့်တော့လဲမစင်ဒုတ်ကြီးထမ်းနေပြီးတော့နေရတဲ့ပုဂ္ဂိုလ်ကြီးကိုယ်ကလဲမစင်ဒုတ်ကြီးထမ်းနေရတဲ့ပုဂ္ဂိုလ်ကြီးအပုပ်ကြီးတွေအပွားကြီးတွေယွန်ရာကြီးတွေဆက်စုပ်စရာကြီးတွေပုတ်ရမယ်သဘောကြီးတွေပွားရမယ်သဘောကြီးတွေကျင်ကြီးတွေကျင်ငယ်တွေချွဲတွေပြီးတွေတလိတ်တွေနှစ်တွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါတကားအပုပ်ကြီးပါတကားအပွားကြီးပါတကားယွန်ရာကြီးပါတကားဆက်စုပ်စရာကြီးပါတကားသောတပသောတပဒီခန္ဓာကိုယ်ကြီးစိတ်ကိုဖေးမရောက်စေနဲ့စိတ်ကိုမလွင့်သေးနဲ့ခန္ဓာကိုယ်ပေါ်မှာပဲအကြိမ်ကြိမ်သုံးသပ်ပေးဒီခန္ဓာကိုယ်ပေါ်မှာအကြိမ်ကြိမ်အကြိမ်ကြိမ်သာဘာဝိတာဘဟုလိကတာတဲ့များများကိုသုံးသပ်လိုက်ရင်ခန္ဓာကြီးကအပုပ်ကြီးပဲအပွားကြီးပဲမြင်လာဒါခါလဲပိုးတွေစားနေတာတွေလောက်တွေစားနေတာတွေယွန်နေရာတွေဆက်ဆုပ်စရာတွေအဲ့ဒါမျိုးတာမြင်အောင်နဲ့ရှုသမှာနိဗ္ဗာန်သွားရလက်မှတ်ကြီးရပါလေရှုကိုခန္ဓာကိုတရားရှုတယ်ဆိုအမှန်မြင်အောင်ကြည့်တာဒီမစင်တုတ်ကြီးရင်ကြီးတုတ်ကြီးကျင်ငယ်တုတ်ကြီးဒီအထုပ်တွေနဲ့ထုပ်ထားတဲ့ခန္ဓာကြီးဟာယွန်နေရာကြီးပဲဆက်ဆုပ်စရာကြီးပဲဘာမှအနှစ်သာရမရှိတာမြင်အောင်ကြည့်
ွားပေးရမှာနော်ဘာဝနာပွားတဲ့အလုပ်ကိုလုပ်ရမှာအကြိမ်ကြိမ်ပွားပေးရမှာအတိတ်လည်းမတွေးနဲ့အနာဂတ်လည်းမတွေးနဲ့ဘယ်အကြောင်းနေမှာမတွေးနဲ့ခန္ဓာကိုယ်ကြီးပေါ်မှာတတိထားတတိတလုံးအရှိသုံးအဆုံးနိဗ္ဗာန်ရောက်တဲ့ဒီတတိကိုပဲအားကောင်းအောင်ထားပြီးတော့နိဗ္ဗာန်ရောက်အောင်လုပ်ရမှာပွားပေးပါပွားပေးပါဒီခန္ဓာကြီးအပုတ်ကြီးတွေပဲရှိပါလားအပွားကြီးတွေပဲရှိပါလားပုတ်ရမယ်ခန္ဓာကြီးပွားရမယ်ခန္ဓာကြီးယွန်းစရာကြီးဆက်ဆုပ်စရာကြီးဘာတစ်ခုမှအနှစ်သာရမရှိတဲ့ကျင်ကြီးတွေကျင်ငယ်တွေချွဲတွေပြည်တွေတလိပ်တွေနှက်တွေယွန်းစရာတွေနဲ့စုထားတာယွန်းစရာတွေနဲ့ဖွဲ့ထားတဲ့ခန္ဓာကြီးယွန်းတရားဆက်ဆုပ်စရာတွေနဲ့ပြည့်နေတဲ့ခန္ဓာကြီး။အော်ဒီခန္ဓာကြီးကအပုတ်ခန္ဓာကြီးပါလား။အပွားခန္ဓာကြီးပါလား။ပုတ်ရမယ်ခန္ဓာကြီး၊ပွားရမယ်ခန္ဓာကြီး။ပိုးတွေလောက်တွေစားရမယ်ခန္ဓာကြီး။ဘာမှအနှစ်သာရမရှိတဲ့ယွန်းတရားကြီးပါလား။ယွန်းတရားဆက်ဆုပ်စရာတွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါလား။ဘာတခုမှตายရွယ်မရှိသိမ့်ထားသည်ဟာတခါတည်းဘာမှရှာလို့မတွေ့ဆမင်းနေရာလဲယွန်းနေရာဆက်ဆုပ်စရာပါတကားယွန်းနေရာဆက်ဆုပ်စရာဖြစ်တဲ့ဒီဆမင်းနေရာလဲကိုပိုင်တာကိုလည်းမပိုင်အဲ့ဒီကနှတ်တွေရောချွဲတွေရောပြည်တွေရောတလိပ်တွေရောပိုင်သလားမပိုင်အဲ့ဓာတွေနဲ့စုဖွဲ့ပြီးကျင်ကြီးတွေကျင်ငယ်တွေနဲ့စုဖွဲ့ထားတဲ့ဒီခန္ဓာကိုယ်ကြီးကိုငါကိုလို့လုပ်နေကြတာငါဟာလို့လုပ်နေကြတာငါလို့စွဲနေကြငါသူတစ်ပါးယောက်ျားမိန်းမလုပ်နေတဲ့ဒီခန္ဓာကြီးဟာခေါ်ဝေါ်နေကြတဲ့ဒီခန္ဓာကိုယ်ကြီးဟာသုံးစွဲနေကြတဲ့ခန္ဓာကိုယ်ကြီးဟာတကယ်တမ်းတော့အပုတ်ကြီးအပွားကြီးယွန်းစရာကြီးဆက်ဆုပ်စရာကြီးမစင်နေကျင်ကြီးတွေနဲ့ပြည့်နေတဲ့ခန္ဓာကြီးဘာမှအနှစ်သာရမရှိတဲ့ခန္ဓာကြီးပါလားငါလည်းမပိုင်ပါလားငါလည်းမဆိုင်ပါလားငါကိုယ်လည်းမဟုတ်ပါလားငါဥစ္စာလည်းမဟုတ်ပါလားဘလိုဖြစ်ပါသေးဒီလိုဖြစ်ပါသေးငါကောင်းတာလိုချင်လို့ကောင်းတာတွေပဲထွက်ပါသေးလို့အမိန်ပေးလို့လည်းမရဘူးထွက်သည်မယိုသည်မျက်စိပေါက်ကထွက်လာတော့လည်းယွန်းတရားနားပေါက်တွေကထွက်လာတဲ့နှစ်ပါးကြီးတွေကလည်းယွန်းတရားနှာခေါင်းပေါက်တွေကထွက်လာတဲ့နှာတွေနာရီတွေယိုကြတယ်နှစ်တွေထွက်တယ်ယွန်းစရာကြီးပဲပါဇက်ပေါက်ကထွက်တဲ့တရီတွေချွဲတွေတလိပ်တွေနှစ်တွေတခါတခါပြန်ပြီးတော့အန်တသေးတယ်အန်ထွက်လာတဲ့အစာတွေအကုန်လုံးကကြည့်လိုက်ရင်ဘာမှအသားရဝယ်မရှိယွန်းစရာဆက်ဆုပ်စရာတွေပါတကားယွန်းစရာဆက်ဆုပ်စရာတွေပါတကားဘာမှအနှစ်သာရမရှိပါလားအဘုတ်ခန္ဓာကြီးပါလားဘွာခန္ဓာကြီးပါလားပိုးတွေထိုးရမယ်ခန္ဓာကြီးပါလားလောက်တွေစားရမယ်ခန္ဓာကြီးပါလားပိုးတွေလောက်တွေတန်ကောင်းတွေတီးကောင်းတွေတုတ်ကောင်းတွေစားရတယ်ခန္ဓာကြီးပါလားပုတ်ရမယ်ခန္ဓာကြီးပါလားပွားရမယ်ခန္ဓာကြီးပါလားယွန်းစရာကြီးပါတကဆက်ဆုပ်စရာကြီးပါတကယွန်းစရာတွေနဲ့ပြည့်နေတဲ့ဆက်ဆုပ်စရာတွေနဲ့ပြည့်နေတဲ့ပေါ်ရင်သိုးနေတယ်လောက်တည်းစားနေတယ်။အော်ဒီခန္ဓာကြီးကယွန်းနေရာကြီးပါတကားဆက်ဆုပ်နေရာကြီးပါတကားအပုတ်ခန္ဓာကြီးပါတကားအပွားခန္ဓာကြီးပါတကားဘာတစ်ခုမှနှစ်သာရမရှိယွန်းဘွယ်ဆက်ဆုပ်ခွဲတွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါတကားယွန်းနေရာတွေဆက်ဆုပ်နေရာတွေနဲ့ပြည့်နေတဲ့ခန္ဓာကြီးပါလားအပုတ်ခန္ဓာကြီးပါလားအပွားခန္ဓာကြီးပါလားပုတ်ရမယ်သဘောကြီးပွားရမယ်သဘောကြီးဩော်ဒီခန္ဓာကိုယ်ကြီးသေပြီးပြီဆိုပုတ်ရအောင်မယ်ပွားရအောင်မယ်ပ
ပိုကောင်းနေလောက်ကောင်းနေတန်းကောင်းနေတပွားပွားနဲ့စားကြလို့တွဲပုတ်တွေကထွက်လို့ပြီးပုတ်တွေကထွက်လို့ရှားကြီးတွေတစ်လေကြီးတွေထွက်လို့မျက်လုံးကြီးတွေပြူထွက်လို့ဗစာကြီးတွေပါးကြီးတွေဖောင်းကားပြီးတော့ညိုလို့ပုတ်လို့ဝမ်းမိုက်ကြီးတွေဖောင်းကားလို့လက်ကားရာခြေကားရာကြီးတွေနဲ့ပြစ်ပြီးတော့အော်ပုတ်ရမယ်ခန္ဓာကြီးပါလားပွားရမယ်ခန္ဓာကြီးပါလားပေါ်တွေထိုးရမယ်ခန္ဓာကြီးပါလားလောက်တွေစားရမယ်ခန္ဓာကြီးပါလားအပုတ်ကြီးအပွားကြီးယွန်းစရာကြီးဆက်ဆုပ်စရာကြီးဘာတစ်ခုမှနှစ်သာရမရှိတဲ့ခန္ဓာကြီးပါလားပုတ်ရမယ်ခန္ဓာကြီးပါလားပွားရမယ်ခန္ဓာကြီးပါလားပေါ်တွေထိုးရမယ်ခန္ဓာကြီးပါလားလောက်တွေစားရမယ်ခန္ဓာကြီးပါလားပွားပြီပါပွားပြီပါအချိန်ချင်းပွားပြီပသုံးသပ်ပါသုံးသပ်ပါစိတ်ကိုဖေးမရောက်စေနဲ့ခန္ဓာကိုယ်မှာအကျဉ်းချင်းသုံးသပ်အကျဉ်းချင်းသုံးသပ်သုံးသပ်ပါများလာရင်စိတ်ထဲမနှောထဲမှာကိုကတခါတည်းအပုတ်ကြီးတွေအပွားကြီးတွေတခါတည်းမြင်လာလိမ့်မယ်ညွန်စရာကြီးတွေမြင်လာလိမ့်မယ်ဆက်ဆုပ်စရာကြီးတွေမြင်လာလိမ့်မယ်မမြင်သေးလဲဇွဲမလျှော့နဲ့ပွားပါများရင်မြင်လာမှာပွားပါများရင်အပုတ်ကြီးလို့ထင်လာမှာအပွားကြီးလို့ထင်လာမှာပိုးတွေစားရမယ်လောက်တွေစားရမယ်ကျင်ကြီးကျင်ငယ်တွေနဲ့ပြည့်နေတဲ့ဒီခန္ဓာကိုယ်ကြီးဉာဏ်နဲ့ကြည့်ရတဲ့လောက်တွေဖွာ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 ကြာနေတာတွေတွေ့ချင်းတွေ့ရလိမ့်မယ်အယောဇူကြီးတွေကြာနေတာတွေ့ချင်းတွေ့ရလိမ့်မယ်ကိုယ့်ရဲ့အတိတ်ကဘာရှုခဲ့ရှုခဲ့တာပေါ့မူတည်ပြီးတော့ဒါတွေကိုယ်ကခန္ဓာကြီးကလာပြီးတော့မြင်ရတယ်ရှုထားရှုထားအပုတ်ကြီးတွေမြင်အောင်ရှုအပွားကြီးတွေမြင်အောင်ရှုပုတ်ရမယ်သဘောကြီးတွေပွားရမယ်သဘောကြီးတွေပါလားရှုပေး
ယောဂီများဖြုတ်လို့ရပါပြီ။